မြတ်ပြည်သူညီကောင်မာမမြအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့လူသားတွေရအတားအဆီးတစ်ခုကြားထဲမှာရှင်သန်ရပ်တည်နေကြသူတွေဖြစ်ပါတယ်ဒီလိုမျိုးရှင်သန်ရပ်တည်နေကြတဲ့လူများချင်းချင်းဝမ်းဝမ်းကူညီပေးခြင်းဖြင့်တာယာလှပတဲ့ပုံဝင်ရှင်တစ်ခုကိုလည်းပုံဖော်နိုင်မှာဖြစ်ပါတယ်ခင်ဗျာဒါပြင် Brighter စိတ်ဓာတ်ဖြင့်ကူညီနေတဲ့ကင်းတောက်လူငယ်လေးတွေအကြောင်းကိုလည်းမိတ်ဆက်ပေးကြပါတယ်ဒီနေ့မှာဆိုရင်တော့ရန်ကုန်အရှိပိုင်းတက္ကသိုလ်ဘွဲ့နေသပင်ခမ်းမမှာကျင်းပပြုလုပ်တဲ့ရန်ကုန်အရှိပိုင်းတက္ကသိုလ်တက္ကသိုလ်ကင်းတောက်Robert Scott and Ranger Scott တင်တဲ့အတွေ့အကြုံရှင်းလင်းပွဲအခမ်းအနားကိုတင်ဆက်ပေးသွားပါမယ်ခင်ဗျာဒီကနေ့အခမ်းအနားကိုတော့ရှေ့ဦးစွာအခမ်းအနားဖွင့်လှစ်ကြောင်းကြေညာပြီးတော့ကင်းတောက်မောင်မယ်လေးများမှကင်းတောက်တခြင်းဖြင့်ရွတ်ဆိုဖွင့်လှစ်ခဲ့ပါသည်ဆလာရီရန်ကုန်အရှိပိုင်းတက္ကသိုလ်ပမုခချုပ်ဆရာကြီးဒေါက်တာချော့ချော့ကောင်မအဖွင့်မှာစကားမွှတ်ကြားပေးခဲ့ပါသည်အဝိနောမြန်မာနိုင်ငံကင်းတောက်အဖွဲ့ချုပ်ဥက္ကဋ္ဌဆရာကြီးဒေါက်တာတီညိုကမြန်မာနိုင်ငံကင်းတောက်အဖွဲ့ဖွဲ့စည်းလှုပ်ရှားမှုအမှတ်တံအကြောင်းအားရှင်းလင်းပြောကြားခဲ့ပါသည်အခုဆိုခဲ့ရင်ဒါအရှိပိုင်းတက်သူကနေပြီးတော့ဒီလိုကင်းနောက်ရဲ့အတွေ့အကြုံလေးတွေကိုရယူလို့တယ်ဆက်လက်ပြီးတော့တိုးချဲ့ပြီးတော့ဆောင်ရွက်လို့တယ်ဆိုတာဆရာတို့ဝန်သားအားအကျိုးဆိုပါတယ်မြန်မာနိုင်ငံမှာဒီလိုကလေးမျိုးတွေအများကြီးလိုပါတယ်ကင်းနောက်ရဲ့ဆောင်ဖို့ကဘီပရပယ်လို့ခေါ်တာဟုတ်လူများကိုကူညီဖို့ဘာနဲ့ကူညီမလဲဆိုတော့သူရဲ့ကြွမ်းကျင်မှုနဲ့ကူညီမယ်သူရဲ့ဝစ်ဆောင်ထားတဲ့ဝစ်စားထားတဲ့အဝစ်စားကဝစ်ဆောင်ကိုကသူတစ်ပါးကိုကူညီနိုင်တဲ့အားလုံးသောသူရဲ့အဆောင်ရောင်ပစ္စည်းတွေဟာသူတစ်ပါးကိုကူညီနိုင်ဖို့ပဲမကျိုးလိုလဲစည်းလိုအစအကုန်ပေါ့နော်အဲ့လိုနီးနဲ့လူများကိုကူညီနိုင်အောင် be prepared ဖြစ်တဲ့ကလေးတွေဆရာတို့အများကြီးကြီးတဲ့တိုးချဲ့ပြီးတော့ဆောင်ရွက်ဖို့လိုပါတယ်အဲနမူနာကောင်းဆိုခဲ့ရင်ဒါပြီးခဲ့တဲ့လကပဲအခုလတည်းကပြီးခဲ့တဲ့လကပြန်လာခဲ့တယ်ပေါ့လीနီပေါ်နိုင်ငံငလင်လောက်ခါနဲ့နီပေါ်မှာကိုယ်စိတ်နဲ့ကိုယ်သွားပြီးတော့ကိုယ့်ရဲ့ပရဟိတလုံငန်းကိုတာဝန်ယူခဲ့တဲ့ဒဂုံတက်ကသူကအိုင်ဟာចောင်းသားတတ္တိယနဲ့ចောင်းသားမောင်ကောင်းဆက်ဟင်းဟာဒါရဲ့အတွက်နမူနာကောင်းတစ်ခုပါအဲ့တော့ဆရာတို့ကတိတ်အားရတယ်ဒီတဲ့ပို့ပြီးတော့အောင်မြင်အောင်ဆောင်ရွက်ဖို့ကြိုးစားကြရမယ်အဲ့လိုပဲအလားတူပဲတက်ဆိုင်ရန်ကြောင်းနေတက်စုတွေကလည်းစိတ်ပါဝင်စားစွာတက်တက်ကြွကြွနဲ့ကင်းောက်လုပ်ငန်းကိုပေါ့အဓိကကင်းောက်လုပ်ငန်းကိုအားဖြည့်ပြီးတော့ဆောင်ရွက်နိုင်အောင်ကြိုးစားပေးပါဒါကိုလည်းပြည်သူအားလုံးကလည်းနားလည်ပြီးတော့ကင်းောက်ဟာတစ်ချိန်လုံးကရှမ်းချမ်းတောက်အောင်ငင်းရတဲ့အစဉ်လာကိုဆက်လက်ပြီးတော့သူ့ရဲ့မူကိုကစီရေးမဖက်ဘူးနိုင်ငံရေးလည်းမဆွတ်ဘူးအားလုံးအများအတွက်သာလူမှုရေးတက်တက်ဆိုတဲ့လုပ်ငန်းဖြစ်တဲ့အတွက်ဝိုင်းဝန်းကူညီပေးတော့ပံ့ပိုးပေးနိုင်ပါတယ်လို့ဒါလေးကိုလည်းဖိတ်ခေါ်လိုပါတယ်လို့ပြောချင်ပါတယ်တက်ဆက်တယ်မှာပဲမြန်မာနိုင်ငံအမျိုးသမီးကင်းတောက်အဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တင်လှကြည်ကမြန်မာနိုင်ငံကင်းတောက်အမျိုးသမီးအဖွဲ့အကြောင်းကိုလည်းရှင်းလင်းပြောကြားခဲ့ပါတယ်ဆရာမတော်မျိုးသမီးကင်းတောက်မှာအမျိုးအစား၃ခုရှိပါတယ်အငယ်ဆုံးအုပ်စုကတော့ငှက်ပြလို့ခေါ်တယ်ငှက်ပြ6နှစ်ကနေ17နှစ်ကြာနောက်တော့ကင်းတောက်မယ်လေးတွေကြာတော့12နှစ်ကနေ18နှစ်ကြာနောက်တော့ကင်းတောက်ကြီးပေါ့နော်သို့တော့ကင်းတောက်အကြီးလိုပဲခေါ်ရမှာပေါ့နော်အင်္ဂလိပ်လို Adult Girl Guides ကတော့19နှစ်နဲ့အထက်ရှိပါတယ်အခုအများစုကတော့အလဲအုပ်စုမှာရှိပါတယ်အခြေခံပညာမှာပေါ့အလဲတန်းတမီးလေးတွေပေါ့နော်အဲ့ဒါကလည်းအခုအင်အားကတော့3000လောက်ရှိပါပြီတပြည်လုံးမှာပေါ့နော်ဘာကြောင့်ဒီဟာလောက်ရလဲဆိုလို့ရှိရင်ကင်းတောက်လုပ်ငန်းဟာဆိုလို့ရှိရင်အမတန်မှမွန်မြတ်တဲ့လုပ်ငန်းဖြစ်ပါတယ်ကင်းတောက်ဖြစ်ပြီးဆိုလို့ရှိရင်ဆရာမတို့ကဂရိ3ချက်ကိုနာခံရတယ်လိုက်နာရတယ်ကျင့်ဝတ်10ချက်ကိုလိုက်နာရပါတယ်ပြီးတော့ဒီဂရိ3ချက်ကဘာလဲဆိုလို့ရှိရင်မိမိတိုင်းပြည်မိမိရဲ့ကိုယ်ကြွယ်တဲ့ဘာသာကိုတစ္ဆာရှိမယ်ဆိုတာရဲ့အဲ့တော့မိမိဒီအချိန်မရွေးသူများတွေကိုကူညီတတ်ပါမယ်ဆိုတဲ့ဟာရဲ့အဲ့တော့ကျင့်ဝတ်ပေါ့ကျင့်ဝတ်ဆယ်ချက်ကြတော့ဘာလဲဆိုတော့သူများယုံကြည်တဲ့လူဖြစ်ရမယ်သူများကိုအမြဲမားစမဲ့လူဖြစ်ရမယ်အမြဲပဲအချင်းချင်းချစ်ခင်စွာနေတတ်ရမယ်နောက်တော့ချွေတာတတ်ရမယ်ဟိုကျင်နာစိတ်ရှိရမယ်ပေါ့နော်နောက်တော့လည်းဒီအရေးကြီးဆုံးကတော့ဘာလဲဆိုယုံကြည်ချက်ပေါ့နဲ့နောက်ဆုံးအရေးကြီးတာတော့ဘာလဲဆိုတော့ကိုယ်စိတ်နှလုံးသုံးပါးစလုံးတန့်စင်တဲ့လူဖြစ်ရမယ်အားလုံးကိုခြုံငုံကြည့်မယ်ဆိုလို့ရှိရင်အကျင့်စရိတ်တကောင်းတဲ့သူတစ်ယောက်ဖြစ်လာမယ်နိုင်ငံအကျိုးပြုတဲ့သူဖြစ်လာမယ်နော်နောက်တော့အမြဲတစေသူများကိုကူညီတတ်တဲ့အတ္တစိတ်မရှိတဲ့
လူတယောက်ဖြစ်လာမယ်နိုင်ငံသားကောင်းဖြစ်လာမယ်ဒါကိုရည်မှန်းပါတယ်ဆက်လာပြီးမြန်မာနိုင်ငံကိန်းတော်အဖွဲ့မှဦးတာဆိုင်ကမြန်မာနိုင်ငံကိန်းတော်အဖွဲ့ရဲ့ဖြစ်ပေါ်လာတဲ့ဖွဲ့စည်းပုံများအကြောင်းအရာရှင်းလင်းပြောခဲ့ပါတယ်ခင်ဗျာအရင်နောက်ရန်ကုန်ရှိပိုင်းတက္ကသိုလ်ကင်းတောက်ဘဝင်မမျက်စုမော်ရန်ကုန်ရှိပိုင်းတက္ကသိုလ်ရန်ဂျာစကော့ကကင်းတောက်တမိုင်းကြောင်းအားရှင်းလင်းပြောကြားခဲ့ပါသည်အရန်ကိုစိတ်ပါဝင်စားမှုရှိပြီးတော့ဟိုလူငယ်ရဲ့စိတ်ဓာတ်ကိုတက်ကြွစေနိုင်တဲ့ဘယ်လိုပြောမလဲအကြောင်းအရာတွေကိုပြောကြားရတဲ့အတွက်သမီးဒီကိနောက်တင်တန်းကိုကိုယ်တိုင်တက်ရောက်ခြင်းနဲ့စိတ်ကပို့ပြီးတော့ပြင်းကြလာပါတယ်အရန်လည်းတက်ကြွပါတယ်ပျော်ပါတယ်ဟိုမမရရတော့ရားရွယ်ဒါပေမဲ့ဆရာမကြီးပြောထားတဲ့ဟိုအကြောင်းအရာတစ်ချက်ကပို့ပြီးတော့နီးစားမှုရှိရဲ့ဟိုကင်းတောက်ကသာဝရကင်းတောက်တယောက်ကအခုလက်ရှိကင်းတောက်ကသာဝရကင်းတောက်တယောက်ပဲလို့အဲ့လိုပြောသားတာရင်းကြိုက်ပါတယ်။ဆလာရီရန်ကုန်ရှိပိုင်းတကတူကင်းတောက်အဖွဲ့ဝင်မောင်စုသူရန်ကုန်ရှိပိုင်းတကတူရီဗာစကော့ကကင်းတောက်တင်ဂီတာအလေးပြုခြင်းကျွေးကြော်တန်နဲ့စောင့်ပုတ်များကိုရှင်းလင်းပြောကြားခဲ့ပါတယ်။ရင်ဆုံးစပြောရမယ်ဆိုရင်တော့ကျွန်တော်တို့အဲတက္ကသိုလ်၈ခုကနေပြီးတော့အဲတက္ကသိုလ်ကျောင်းသူကျောင်းသားပေါ့နော်တင့်တော်တဲ့တက္ကသိုလ်ကျောင်းသူကျောင်းသားတွေကိုတက်မှတ်တဲ့ဦးရေအရေးတွက်ရခေါ်တယ်ကျွန်တော်တို့ကျောင်းက9ယောက်သွားရတယ်အဲ့မှာကျွန်တော်ပါဝင်ခဲ့တယ်ကျွန်တော်တို့ဗမာလဲဆိုတော့အရင်ဆုံးရန်ကုန်ပညာရေးတက္ကသိုလ် BG မှာကျွန်တော်တို့ကမ်သွင်းတယ်ပေါ့နော်စကန်သွင်းပြီးတော့လေ့ကျင့်သင်ကြားပြီးသင်ကြားပြီးတာကကျတော့ကင်းထောင်းနဲ့ပတ်သက်တဲ့တည်တင်တည်တိုက်တဲ့အသိပညာအတတ်ပညာအသိပညာဆိုတဲ့နေရာမှာဘာတွေပါမလဲဆိုရင်အခုလိုမျိုးပေါ့နော်မဖြစ်မနေတည်တင်တဲ့ဂရုခံယူချက်တွေအဲပြီးလို့ရှင်ဆောင်ဘုတ်တွေကြွေးကြော်အတန်တွေပြီးတော့အခါမှာတမိုင်းချောင်းတွေဒါတွေအားလုံးကကင်းထောက်တယောက်တည်းမဖြစ်မနေလိုအပ်တဲ့အသိပညာတွေပေါ့နော်ဒါတွေကိုသင်ကြားပေးရအတတ်ပညာအတတ်ပညာအပိုင်းမှာကျတော့ဘာတွေသင်မလဲဆိုလို့ရှင်ကြိုးချီနည်းပေါ့နော်ကြိုးချီဒီကြိုးချီနည်းကဘယ်လိုနည်းမှ apply လုပ်မလဲဆိုရင်တော့ဟိုကျွန်တော်တို့ဟို tortoise scan ချအဲတဲထိုးတဲ့ခါတွေမှာသုံးမယ်အဲတက်ကယ်စေးရေလိုအပ်တဲ့နေရာမှာသုံးမယ်ပေါ့နော်ဒီလိုနေရာမှာအသုံးချလို့ရအောင်ဒီကြိုးချီနည်းကိုသင်ကြားပေးရအဲ့လိုမျိုးပေါ့နော်မျိုးစုံပေါ့အဲသိပညာအတတ်ပညာနဲ့လိုအပ်ချက်မရှိလိုလေသေးမရှိဟိုအဆအဆရရအလုံးစုံတက်မြအောင်သင်ကြားပေးထားပါတယ်ခင်ဗျကိုကိုကိုအားကိုးခြင်းစိတ်ရှိလာအောင်ပေါ့နော်အဓိကကတော့ခံယူချက်အနေနဲ့ဥမာဆရာတို့ပြောတယ်လို့ပဲပေါ့နော်အဲခက်ခဲတခုခုကိုကြုံတွေ့တဲ့အခါကျရင်ပေါ့နော်ဟိုလူတိုင်းလူတော်တော်များများကျွန်တော်အပါဝင်ပေါ့အရင်စိတ်ညစ်ကြတယ်ဟိုစိတ်မညစ်တော့မှမျက်နှာပြတ်သွားတာလောက်ကတော့ရှိတတ်ကြရပေါ့နော်ဒါကအရင်အချိန်တိုင်းတာတခုအနေကတော့ဟုတ်ချင်ဟုတ်ခဲ့ပါလိမ့်မယ်ဒါပေမဲ့ကင်းတောက်တယောက်ဖြစ်သွားပြီဆိုတဲ့အခါမှာအမြဲတမ်းပျော်ရွှင်ပြုံးပျော်နေတတ်ရမယ်ပေါ့နော်အခက်ခဲတားဆီးရင်လည်းကြုံတွေ့လာခဲ့သည်ရှိတော်တော့မှပြုံးမပြတ်ဟိုအရာရာကိုရဲရဲဝံ့ဝံ့နဲ့ရင်ဆိုင်ဖြည့်ရှင်းတက်လာမယ်ဆိုတော့စိတ်တည်ပြီးသွားတဲ့အခါမှာပေါ့နော်ကင်းတောက်မှာဆရာကြီးတင်ပေးထားတဲ့အတိုင်းပေါ့နော်ကြွကြော်တဲ့နေဆောင်ပုတ်တွေအမြဲအမြဲအစင်အဆက်လှုပ်ဆောင်ရမယ့်ကိစ္စရပ်တွေရှိရပေါ့နော်ဒီလိုကိစ္စရပ်လေးတွေကိုပြုမှုဆောင်ရွက်ရင်းနေပေါ့အဲကင်းတောက်တောက်မှာရှိတင်ရှိတိုက်တဲ့အဲ့လိုမျိုးပေါ့နော်ကောင်းမှုတစ်ခုနေ့စဉ်ပြုဆိုတဲ့ဆောင်ပုတ်အတိုင်းပဲတက်နိုင်ဆုံးတော့တစ်ခုကောင်းမှုတစ်ခုတော့နေ့စဉ်ပြုပြီးတော့ဒီနေထိုင်ရှင်းသန်သွားမယ်လို့တော့ကျွန်တော်စဉ်းစားထားတယ်ခင်ဗျမြန်မာပြည်သူများခင်ဗျာမြန်မာနိုင်ငံကင်းတောက်အဖွဲ့ကို1964ခုနှစ်မှာရပ်နားထားခဲ့ရမှာ2012ခုတွင်ပြည်တော်စုသမ္မတမြန်မာနိုင်ငံတော်သမ္မတကြီးရဲ့လမ်းညွှန်မှုဖြင့်ပြန်လည်ဖွဲ့စည်းခဲ့ပါသည်မြန်မာပြည်သူများခင်ဗျာကင်းတောက်ကောင်တယောက်ဖြစ်ရန်မိမိတို့ရဲ့စိတ်ဓာတ်ခွာကအရေးကြီးတယ်လို့ဂရုသုံးပါကျင့်ဝတ်ဆယ်ပါးကလည်းပဋ္ဌာန်းကြပါသည်ဂရုသုံးပါကတော့မိမိတို့နိုင်ငံနှင့်ကိုးကွယ်တဲ့ဘာသာပေါ်တည်ဆောက်ရှိရန်ကြိုးစားရန်ကင်းတောက်လူငယ်များအနေနဲ့အချိန်မရွေးနေရသေးတာမရွေးကုညီနိုင်ရန်အသင့်တို့ဖြစ်ပါသည်ဒါပြင်ကျုံဝဆယ်ပါတို့ကိုလိုက်နိုင်ခြင်းဖြင့်ကင်းနောက်ကောင်တယောက်ဖြစ်လာစေမှာလည်းဖြစ်ပါလိမ့်ခင်ဗျာ။မြတ်ပြည်သူများခင်ဗျာကင်းနောက်ကောင်တယောက်ဖြစ်လာတဲ့နေ့မြတ်ကိုကိုကိုယုံကြည်မှုရှိလာပြီးခေါင်းဆောင်ကောင်တယောက်ဖြစ်လာစေမှာဖြစ်တယ်လို့နိုင်ငံတော်ရဲ့တားကောင်းယတနာ၊တမီကောင်းယတနာများလည်းဖြစ်လာစေမှာဖြစ်ပါတယ်။ဒါပြင်ကင်းနောက်လူငယ်တွေရာစစ်ရေးမပါနိုင်ငံရေးမဆွတ်လူမှုဝန်ထမ်းတက်တက်သာဖြစ်ပြီးပရိုက်တာစိတ်တက်အပြည့်ရှိသူများလည်းဖြစ်ပါတယ်။မြန်မာပြည်သူများခင်ဗျာ River Scout and Ranger Scout တင်နန်းကိုရန်ကုန်ပညာရေးတက္ကသိုလ်နှင့်ပြည်ဦးနယ်မြို့တော်မှာတင်ကြားပို့ချခဲ့ပြီးရန်ကုန်မြို့တက္ကသိုလ်ရှိခုမှာကျောင်းသားကျောင်းသူ60ဦးတက်ရောက်ခဲ့ပြီးတော့ကြီးကြပ်ရေးဆရာဆရာမ8ဦးပါဝင်ခဲ့ပါတယ်ခင်ဗျာမြန်မာပြည်သူများခင်ဗျာရန်ကုန်ရှိပိုင်းတက္ကသိုလ်ကင်းတောက် River Scout နဲ့ Ranger Scout တင်နန်းတွေ့ကြုံရှင်းလင်းပွဲအခမ်းအနားကိုတင်ဆက်ပေးခဲ့ပါတယ်ဒီစီစဉ်ကိုကြည့်ရှုနေကြတဲ့မြန်မာပြည်သူညီကောင်မတော်များအားလုံးအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ